chia dana jo dao yarana mo ywa ton dei pa ma jati de ne akha we we sa tarana jo dao tarana mo ywa ne di nya di parana ma ho pa mya we ne ya thora phaya shin ho cha ye ra sirana adika ba
ji to ne yo ne tanya ywa tanya hautu tanya ywa nai ye tan ne ye chi ba do alu kaya ga ji u mu ye ka alu ma ji do ki do ni ki mi ta lu so do ni pavana kharatta kapita เนราผิดเลยพุทธะปุญญะเนราธรรมปุญญะเนราสัตตะปุญญะเนราเวสิติอะเกยอยู่หรอปาวนาที่ปวยโสสุเวสิยอลาญะโกลาปาอนุราอนุมาปาเนหรอปินโยไม่ฉิเตงะอาวะโกเสยะเตยจังมาท่านตายะวะดิ ကျင်းရပါစေသင်္ခါတိကျင်းရပါစေဘောရတာတိကျင်းရပါစေနှလုံးသိမ်းဝမ်းအေးရရပါစေဤတညဝေဒနာသာယကံတွေလည်းကောင်းရပါစေကျောတညကျောရှိမှာဝေဒီတာတွေလည်းကောင်းရပါစေကျံတညသဘောမှာမနောကံတွေလည်းကောင်းရပါစေပါဠိပါဠိလည်း ဒီကိမာလေအသေးအသေးမောင်းနိုင်ရပါသည်လောကီကောင်းကျိုးဆန်းတာလောကုတ္တရာကောင်းကျိုးဆန်းတာနေပါအောင်37ပြနေပါအောင်နဲ့အစင်ထားရရေးစင်လာစင်နေ့စင်မပြတ်မပွက်ဤဆုံးခံရပါသည်လို့ဦးဇင်းကပူတောင်းပထနာဥပ္ပယ်ပါပဲဦးဇင်းတွေက အလုဒါယနာတောင်းတရားအလုဒါယနာဥမေတောင်းအလုဒါယနာမှာဒေါမြင့်အေးနိသာရုဒုရိအလုဘဲမှာဖြင့်ဟောလာအထုကိုယူမှတ်တမ်းလာပင်ဘုရားဘုရား
I'm
ولكن يجب ان يكون
Thank you.
Yeah.
Take care.